Okay, a original Spector Euro5LX Matado Sa. Dini Yaro Punchi Yang. All right. ยาวเลยป่ะไปโดนท่าเลยปงเทมาเลยท่าตัวเลยจิโร่ท่าตัวเลยเปลี่ยนมาเลยยันท่าเลยเดี๋ยวก็แอคทีฟเบสพี่ป่ะเลยจะมาไนน์วอสเบอร์รี่ชิมแอทเทมมาบ่เนาะไปเราจะเน็กทรูพี่เดจะมาบอลมาชิบูဒီစပက်တာဘေးစာကျွန်တော်အရင်တော့ဒီအမဲရောင်ရှိဘူးတယ်တရားနဲ့ခက်ဆင်ဆင်ပဲပြီးတော့အမ်ဒီအခုကြည့်မယ်ဆိုရင်ဒါအရောင်ပဲပြောင်းတယ်အဟိုအရင်တော့ကျွန်တော်ဖြစ်ရှိခဲ့တဲ့အမဲရောင်နဲ့အရင်ဆင်တူတယ်ခုနကကျွန်တော်ပြောသလိုပေါ့နော် active base ဖြစ်တဲ့တရားဘာလို့ဆိုရင် active base ဆိုရင်အနောက်ပိုင်းမှာလို့ရှင်တဲ့ဒီထဲမှာအချို့တွေပေါ့နော်အချို့တွေ base ကြီးကြတော့ဒီထဲမှာအမ် battery ကိုထားတယ်ဒါကြတော့9 volt battery only one ပေါ့နော်ခုနတွေ့တဲ့တန်းကျွန်တော်ခုနလေးပဲဖွင့်ထားဆိုတဲ့ခါကျတော့အနောက်ပိုင်းကနည်းနည်းအာကက်စီကက်စင်းနဲ့ဖြစ်တယ်ဆိုတော့အခုကျွန်တော်အရင်တော့ပြထားတဲ့ဥစ္စာပေါ့နော်ဒီဟာ finger e ဆိုတဲ့ဥစ္စာကျွန်တော်အနောက်ပိုင်းနည်းနည်းပြမယ်ပြီးတော့အရှိပိုင်းလည်းကျွန်တော်လုပ်လိုက်မယ်ကိုကျွန်တော်ဘေးစ်စမ်းကြည့်နေကျော်တဲ့ပရမဆုံးတီးတဲ့ချိန်ဆိုတဲ့ခါကျတော့မြန်မာနိုင်ငံတော်ချင်းကိုကျွန်တော်ဘေးစ်နဲ့ကျွန်တော်တီးမယ်ဖိကနှစ်ခုစလုံးပဲတုံးမယ်ဟောဆိုရင်တစ်ခုတစ်ခုဟောမယ်ဆိုရင်ဒီ edit ချိန်မှာရှုပ်သွားမှာဆိုလို့အဲကြောင့်ခုဖိကနှစ်ခုစလုံးကိုကျွန်တော် volume အတူတူပဲထားပြီးမှကျွန်တော်မြန်မာနိုင်ငံတော်ချင်းကိုကျွန်တော်တီးပါမယ်စမ်းကြည့်မယ်ပထမပေါ့နော် neck pick okay ခုကျွန်တော်ဒီ now pick ကိုတုံးမယ်ကျွန်တော်တိတိကျကျလိုက်မယ်အခုကျွန်တော် neck pick သုံးတဲ့ chain
Adan ne bridge pick donor ching adan guare biro kusarong pang lo shin chin hara fu tbo ja de but ari chin lo ti de chin a chu de chin bon no ti chin de chin ma chin lo ara pick selection shi da bon no ara o kaung de biro di spector adan ja ro chin lo music man ne di sandberg a me yang bon no ara ne biro ken smith bass ne di tru ye thong a three unique tone sheet up on so the specters when you know clearly the jade the met jammy jump the thing at chinsima to all the jade cajal general trade low later I could the at a general question of being watching peter so no points on the general set set the position by there okay a chin baby gp to choose him by there